ဆိုပြေအခုဦးစင်းနေတဲ့ဆိုပြေစိုင်လေးပေါ့နော် ෂ ဲပဲဆိုရဲဆိုပြေရူရီအားထောင်းအောင်အောင်ချင်ငယ်ဆက်စိုင်လေးဆိုပြေဖြ่นထားတယ်အဲ့ဒါတွေဘလို့ဦးစင်းလဲဆိုတဲ့အရာလေးကိုဆိုပြေဒါပြောပြချင်ပါတယ် ဆိ S <S <ess> ုပြအားကိုဆိုလို့ရှင်ဒါအခုတသားတဖက်နဲ့အင်ရှင်မတယောက်ဖြစ်တယ်ဟောဒါမိသားစုရဲ့ကိစ္စရယ်ဆိုပြအခုအူးစင်းနေတဲ့ဆိုပြရဲ့ဆိုင်လေးပေါ့နော်ဟောရှယ်ပဲဆိုရယ်ဆိုပြရဲ့ရိုးရွားအထောင်အောင်ချင်ငယ်ဆက်ဆိုင်လေးဆိုပြဖွင့်ထားတယ်အဲ့ဒါရောဘလို့အူးစင်းလဲဆိုရယ်အရာလေးကိုဆိုပြဒါပြောပြချင်ပါသေးတယ်။အဲခါဆိုပြပို့ပင်းမန်းရတယ်ပေါ့နော်မိခင်ဖြစ်တဲ့အတွက်ဖေဖေကိစ္စတွေကိုကိုကအစော်အီးထပြီးတော့ကိုကလောက်ကြရယ်ဟောဒီခါလေးကြားလို့ရှင်၃၄နိုင်ရေထက်ကထပြီးတော့သူ့အတွက် ဆိုွေးစီတင်ရတယ်ပြီးတော့ရှင်ဆိုင်ယုံဆိုွေးက6 7နိုင်လောက်ရောက်သွားတာဖြစ်တဲ့ကိုတိုင်းနဲ့ကားမောင်းရတယ်အဲ့ဒီအချိန်မှာတာတာအိတ်နေတဲ့အချိန်မှာဆိုွေးကတာတာကိုကားနောက်မှာထားဒါမှမဟုတ်တာတာ노ရရဲဟဲ့ဆိုရင်တာတာနဲ့ကိုနေကအကျိုးပေါ့နော်နှစ်ယောက်စလုံးချီပြီးတော့အဲ့လိုမျိုးဟိုကားရှင်းနေတဲ့အချိန်6 7နိုင်လောက်ဆိုွေးထားပြီးတော့သွားရတယ်ပြီးတော့လို့ရှင်ဆိုင်ယောဝန်နှန်းနေဆိုလို့ရှင်လေဆိုွေး အော်တခြားအပြင်ရောက်ဝန်ထမ်းအစ်စ်ခေါ်မဲ့အစားဆိုပြေရှိမှာအမြဲတမ်းဆိုပြေပေါ်လေအနနာခံတဲ့တယောက်တစ်ယောက်အကြောင်းလေအကုန်လုံးပြောပြစရာမလိုတဲ့ဆိုပြေမန်နေဂျာတွေကိုထားရအများတယ်ပြီးတော့လို့ရှိရင်ကလေးမိတွေပေါ့နော်ဆိုပြေစောက်ရှောက်ချင်းကိုခံနေရတဲ့ single mother တွေရှိရယ်ပြီးတော့လို့ရှိရင်ယောက်ျားရှိပင်မဲ့အကျဉ်းရန်လိုတဲ့အခါတိုင်းဆိုပြေအခုညီတောင်းကြတဲ့ဒါမိခင်တွေရှိရယ်အာသူတို့တွေနဲ့ဆိုပြေဒါ ဟိုတောင်းနဲ့တရားဘောเนาะအဆက်သက်လောက်ပြီးတော့ဒီဇိုင်းလို့ကိုဖေဖေမားနဲ့ဒီလိုမျိုးဦးစီးပြီးဖွင့်ထားဖြစ်ပါတယ်အဓိကတော့ဆိုပြေကိုအင်အားဖြည့်ပေးနေတာတော့ဆိုပြေကိုခွန်အားတွေပေးတဲ့ဘေးနာနေပြီကိုင်ကြီးပေးနေတော့ကလေးမေတွေဘောเนาะဟိုပြီးရောလို့ရှိရင်ဆိုပြေကနှိကင်းပတ်တုတ်မို့ညက်နေဆိုလို့ရှိရင်ဆိုပြေစိုက်ပစ္စည်းဘောဆိုပြေတင်းလဲစာဖြစ်တဲ့အတွက်ပင်းလဲစာကဈေးတိုင်းမမြင်ရဘူး ဟုတ်ဒီကဲနာမှာကိုတိုင်းလာပြီးကျိုးရတာရှိတယ်အဲ့ခါကြားလို့ရှိရင်ဆိုပြေကွန်ပီစီတွေကျိုးတဲ့ခါကြားလို့ရှိရင်တပတ်နဲ့နှစ်ရက်ဖက်ကားမလုံးမရဘူးပေါ့အဲ့ခါကြားလို့ရှိရင်ဆိုပြေမိသားစုပေါ့နော်ဆိုပြေအမေတွေညီမတွေအတော်တွေဦးလေးတွေအကူညီတောင်းတယ်အာသူတို့တွေကုထိန်မိတယ်အာအဲ့ခါကြားလို့ရှိရင်ဆိုပြေကိုတိုင်းကွန်ပီစီကိုကျိုးတယ်ပေါ့နော်တခါလဲကြားလို့ရှိရင်ဆိုပြေညတစ်ကောင်းညတပတ်ထားပြီးတော့ဆိုပြေကွန်ပီစီသွားကျိုးရတာရှိတယ်ဒါကပြောချင်တာကတော့ဆိုပြေတော့အာအေရှင်မဆိုတဲ့အရာက အိမ်ထဲမှာပဲချက်ပြုတ်ဝှက်လျှော်ပြီးတော့ဒါဘဝလေးကိုယောက်ျားပေးတဲ့လဇာလေးနဲ့ညတောင်တုံးနေရရင်သူတို့ရဲ့ရှင်ထဲမှာဘလို့ခံစားရလဲဆိုတော့အဲ့ဒီမိခုဆိုတော့ခံစားချက်ကိုဖျောက်ဖို့အတွက်အလုပ်တွေနဲ့ဆိုပြအချိန်လုံးကုန်ပလိုက်တာပြောလို့ရှိရင်ကိုလိုနေတဲ့အရာတွေကိုပေးကျင်တဲ့အလှတန်းနေကိုဘယ်လိုပြောမလဲထောက်ပံ့ကျင်တဲ့ကိုမိသားစုနော်ကိုပစံနဲ့ကိုထောက်ပံ့နိုင်အောင်ကိုပို့ပြီးအပင်မခံလိုက်တာအဲ့အတွက် တို့များရဲ့အမြင်မှာတော့ဟဲကလေးမေကလေးမေဘိမဲ့ပင်ပန်းခနိုင်တယ်နော်အဲ့အပင်ပန်းခနိုင်တယ်နော်ဆိုတော့နောက်ွယ်မှာတကယ်ပင်ပန်းရတာက24နာရီမှာ9:00လောက်အရင်ပင်ပန်းတယ်နော်အဲ့9:00လောက်ပင်ပန်းပြီးတော့ကိုယ့်ရဲ့ stay ဖြစ်ဖို့အတွက်ဒီ silent stay ဖြစ်ဖို့အတွက်ကိုအများကြီးနော်ရင်းနေရတဲ့ပင်ပန်းမှုတွေအချိန်ကြီးပေါ့နော်အဲ့ရအကျိုး shallat ကတော့ကိုဆိုင်ကိုလာတဲ့ customer တွေကအလုံးစိတ်ကြံနှံ့မှုအပြည့်နဲ့ review တွေကောင်းကောင်းရသွားပြီဆိုလို့ရှင်ဆိုပြီးမှအမောပြေဆုံးနေပဲဆိုပြီးခုနကလူမျိုးခလင်းလေးထိုင်းရတယ်ဆိုပြီးမိသားစုအတွက်လည်းဆိုပြီးပါ ပလန်ချပြီးတော့เนาะအဲသမီးသွားတဲ့ခါကျဟင်ဘာသာဘာသာဘာသာဟာကိုဖေးစွင့်လဲတကယ်မကောင်းနေလို့ဟောအဆေးုံနဲ့သွားဖို့လာဖို့တွေကိုစီစဉ်ပေးခဲ့ရတယ်ဆိုင်ရောက်တဲ့ခါကျလို့ရှိရင်လဲကိုကဒီစိတ်ရင်းအင်းမျိုးကိုကိုယ်တိုင်ပြုစု ware ပြီးတော့လို့ရှိရင်လိုအပ်တဲ့ကွန်ပန်ဆေးတွေကိုကိုယ်ကိုယ်ကိုယ်တိုင်မယ်ဝယ်ရတယ်ပြီးတော့လို့ရှိရင်ဆိုင်ရာနေပြီးတော့ကားမောင်းနေတဲ့အချိန်မှာမိုင်းကြီးမိုင်းယူမင်းနေဆိုလို့ရှိရင်လဲကို့မှာကားမောင်းနေနေတဲ့เนาะဖုန်းပြောပြီးတော့ခဏနေရောက်ပါမယ်ဆိုပြီးကို့မှာ customer ကိုကို့မှာ ဆိုရတဲ့တင်သွင်းဟာဟနေတယ်ပြန်လာတဲ့အခါကြာလို့ရှင်လဲချွေးတန်တည်းရွှေရွှေနဲ့အာကိုယ်ဆိုင်မှာလာအားပေးတဲ့ customer တွေကိုနှုတ်ဆက်ရသေးတယ်စကားပြောရသေးတယ်ဒါတွေအလုံးဝပြင်ပန်းပေမဲ့ကိုယ့်ရဲ့ဘဝအနာဂတ်အတွက်ရေရှည်ဘယ်လိုပြောမလဲကို့ဘဝခံစားမှုရောကို့ဘဝကြေဆုံမှုတွေအတွက်ပါဒါအခုငယ်တဲ့အချိန်မှာပြင်ပန်းခံပြီးတော့ဆိုပြတာစူးစမ်းနေတာပါလို့အဓိကအရှင်မတိုင်းသည် ဒါအိမ်ထဲမှာမှုခိုးဖြစ်ဖို့မလိုပါဘူးမှုခိုးဆိုတော့အောက်ွယ်မှာခန်းစားရတဲ့ခန်းစားမှုတွေအများကြီးရှိရယ်เนาะအော်ဘယ်လိုပြောမလဲတိမ်ငယ်မှုတွေပေါ့เนาะအများကြီးပဲဒါအတော့တကယ်ခန်းစားမှုမှာသိမှာအော်ဆိုပြရတော့အခုဆိုပြလုံနေတဲ့ဆိုပြစ조사နေတဲ့ဒီရှယ်ပဲစိုင်လေးပေါ့เนาะဒီတဆိုင်ကိုနမယ်ကောင်းလေးနဲ့တူတူနောက်တစ်ဆိုင်ခွဲတွေအများကြီးဖွင့်နိုင်မှုအတွက်ဆိုပြရတော့အခုချိန်မှာအရန်စ조사နေတယ်အဲ့စိုင်ခွဲတွေအတော့ဝန်းနှန်းနေဦးလေဆိုပြကြိုးပြီးတော့ plan ချပြီးတော့ဒါတင်တန်းမျိုးဂျိုးတင်ပေးထားတယ်ဘယ်အလုပ်ပဲဖြစ်ဖြစ်ဂျိုးတင်ပြင်ဆင်မှာဂျိုးတင်ပို့ပြီးတော့လှုပ်ပို့လှုပ်ပါလို့ဆိုဆိုရပြောရှင်မှာတယ်